ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်၁၀ရက်၂လ၆၀ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်အနုရဒယဟန်ဥပမာပြဒိဋ္ဌိပြုတ်ရေးတရားတော်တရားကဒုက္ခသစ္စာရှုတာကမဂ္ဂသစ္စာသွားဖြစ်ပါတယ်သဘောကျခန္ဓာကိုယ်လည်းဘာပဲပေါ်ပေါ်ဘာသစ္စာပေါ်ပါလိမ့်ပေါ်တိုင်းပေါ်တိုင်းရှုတဲ့ဉာဏ်လေးကဘာသစ္စာပါလိမ့်။ဒါဖြင့်အလုံးစုံဓမ္မတို့ပေါ်တဲ့တရားဒုက္ခသစ္စာရှုတဲ့တရားမဂ္ဂသစ္စာဆိုတာဘုန်းကြီးတရားဓမ္မတွေရှင်းရှင်းလင်းလင်းမှတ်ထားတော့ခန္ဓာကိုယ်ရဲ့ပေါ်တိုင်းမရှုမိလို့ရှင်ဒုက္ခသစ္စာတွေဆက်သွားတယ်လို့မှတ်ရမယ်။ပေါ်တိုင်းမရှုမိရင်ဒုက္ခသစ္စာတွေဆက်သွားတယ်ဆိုတော့ကျေနပ်ပါဗလား။ဒါပြန်ကဓမ္မတို့မနေ့ကတော့ဒီဘဝအစကစပြီးပြခဲ့ပါလေဒီဘဝမှာဝိညာဉ်ကစလို့ဝိညာဉ်ဘာသစ္စာလဲတော့ဝိညာဉ်ပင်နာယုပေါ်လာပြန်တော့ဘာသစ္စာနာယုပေါ်လာပြီးသကုသောတကာဏသေဝကာယမနဆိုတဲ့အာယနာတွေပေါ်လာတော့ဒါပြန်ဥက္ကမောင်တို့ကသစ်တို့ပေါ်ကျင်တာပေါ်ဝိပဿနာသာမရှိနဲ့ဘာသစ္စာတွေတန်းသွားလဲအဲ့ဒါဒုက္ခသစ္စာတွေတန်းသွားတယ်ဆိုတာသိတော့မှပုဂ္ဂိုလ်တ attva ငိုကမပါပါလားဘယ်လိုမှတ်ကြမလဲပုဂ္ဂိုလ်တ attva ငိုကမပါဘူးလို့ဘုန်းကြီးတို့တရားဓမ္မတွေကမှတ်ထားလိုက်တော့ဩဒါဆရာဘုန်းကြီးပါဟောနေတာပါလိမ့်မလို့ဆိုတော့အပေသွားမဲ့ဒိဋ္ဌိကိုဖြတ်တော့ဝေးနေတာလို့ယနေ့မှတ်ဆောင်းပါနော်ပေါ်လာတဲ့တရားတွေဘာသစ္စာတွေသာပေါ်လာကြပါဘူးဒုက္ခသစ္စာတွေပေါ်လာတယ်ချုပ်သွားတဲ့တရားကလည်းပေါ်ပြီးပြက်သွားတယ်ချုပ်သွားတယ်သူကဘာတွေနဲ့ချုပ်သွားပါလဲဒုက္ခသစ္စာပဲချုပ်သွားတော့ဩခန္ဓာကိုယ်ရမှာဖြင့်ပေါ်လာတဲ့ဒုက္ခသစ္စာချုပ်တယ်လေဒုက္ခသစ္စာဒါပဲရှိပါလားပဲချိန်ပါပေါ်ပေါ်ပေါ်ရဒုက္ခသစ္စာပြက်တာဒုက္ခသစ္စာလို့ဘုန်းကြီးတို့ဓမ္မတွေကအသိဉာဏ်လင်းနောက်ကလိုက်သွားကြမယ်ဆိုလို့ရှိရင်တဲ့ဒါမဲ့ဟာအသိဉာဏ်လိုက်တာမဲ့ရတာပဲလို့ဖတ်လိုက်ကြပါအသိဉာဏ်လိုက်တာပါဆိုကြမဲ့ရတာပဲဆိုတာဓမ္မတွေကမှတ်ထားလိုက်တော့မှဩတို့ဘုရားမြတ်စွာသံဃာကြီးကမဲ့ညာဘုံညာမရခဲ့တာဘာကြောင့်ပါလိမ့်မလို့လို့မေးတော့ပေါ်တဲ့တရားနောက်ကပေါ်တဲ့ဒုက္ခသစ္စာနောက်ကအသိဉာဏ်ဆိုတဲ့မဂ္ဂသစ္စာမလိုက်မှုအပြည့်သင်ကြတာပဲလို့ဥက္ကမောင်ဆိုရင်လွယ်ပါ့မလွယ်ပါဘူးအဲ့ဒါကြောင့်ယခုသာသနာတော်မှာဇာတိမျိုးမျိုးဘုံဘုံဟောကြပြောကြနေတဲ့အချိန်မှမှဘုန်းကြီးတို့ကဓမ္မတွေကကိုယ့်ကိုယ်ကိုမသနာလို့မဂ္ဂသစ္စာမလိုက်တော့ပါဘူးဆိုလို့ရှိရင်ဖြင့်ဒုက္ခကန္တသသမုရိယောဟောတိဆိုပြီးဒုက္ခတွေကြီးလာနေဥမှာမလာပဲဘူးလားဒါဒါဖြင့်လိုက်လိုက်မယ်ဆိုတဲ့အခါကျလို့ရှင်လေဒုက္ခကန္တသနိရောဓောဟောတိဒုက္ခတွေချုပ်သွားမှာရှင်းညာမလိုက်ရင်ဘာသစ္စာလိုက်လိုက်လို့ရှင်ဒုက္ခသစ္စာပြတ်သွားလိမ့်မယ်ဆိုတာမသေးကြဘူးလားအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေဒီကားလို့ဆိုလို့ရှိရင်အမြဲတမ်းလိုက်ပေးပါဆိုတဲ့ဥစ္စာကိုသတိပေးပါနော်။ဘာယောက်ပါဠိတော်ကြီးမှာလာထားတာကဘယ်လိုလာထားသလဲမေးတဲ့အခါကျတော့အတင်္ဂရတရားဆိုတဲ့တရားဓမ္မတွေဒီနေ့ကဟောရလို့သိပါပြီ။အတင်္ဂရတရားဆိုတာနိဗ္ဗာန်နော်။အတင်္ဂရတရားဆိုတာဘာကိုကြ။နိဗ္ဗာန်နိဗ္ဗာန်တော့မှ။ဒါကဘုရားခင်ကိုယ်တော်ကြီးကဘယ်တရားဒီအသင်္ဂတတရားတော်ဆိုတော့နိဗ္ဗာန်လို့ခေါ်လိုက်ဘယ်တရားဒီအသင်္ဂတဖြစ်တဲ့နိဗ္ဗာန်ရောက်ကြောင်းကုန်လို့ခေါ်လိုက်ပြန်တော့လေဒကာဓမ္မတို့ဝိပဿနာလို့ခေါ်လိုက်ရှင်းမလားအသင်္ဂတတရားကဘယ်လိုပါလဲရောက်ကြောင်းတရားကဘယ်လိုပါလဲဝိပဿနာပဲဆိုတာမသိကြဘူးလားအဲ့ဒါကြောင့်ခင်ဗျားတို့စွတ်တို့နိဗ္ဗာန်ဒီလိုတရားမရောက်ခဲ့တဲ့ဒီဝိပဿနာကိုဘောအမြဲဆိုတန်လျာကမပါခဲ့တဲ့ဖြစ်ဟာသေချာလွန်းလို့
Doka benle wire u kanda ji doka desa ji thambu le niya re sen lwa ba mla. Tapa pa ja. Rami da bien. Mane ga bia gara ga. Winyinga sabina yudara na fata wina doka kanda ta tamuri o hodi sobi. Doka zin ji pshipo gu mane ga mjoga gula. Daka nafta daka na iwala u shibi ando. Winyin shau dadi doka shau da na yu shau dadi. ลาลานะชุบดาดิเอ๊ะทุกข์ชุบดาดิပြောတာနောက်ဆုံးနေဒီကုန်းชุบလိုက်တော့ทุกข์ขันธาตานิโยรหติဒါทุกข์ชุบดาနိဗ္ဗာန်ပဲဆိုတာဘောသဘောကြဒါဖြင့်ပရိစ္ဆာသမုပ္ပါဖြစ်ရင်ทุกข์ဒေသပရိစ္ဆာသမုပ္ပါชุบရင်ပရိစ္ဆာသမုပ္ပါชุบရင်ပရိစ္ဆာသမုပ္ပါจําဖြစ်နေရင်ပရိစ္ဆာသမုပ္ပါชุบရင်အဲ့တော့ဟိုး ပရိစ္ဆာသမုပ္ပါဒ်ချုပ်ရင်ဒုက္ခသစ္စာဆိုရလဲတကယ်တော့မရရဲ့သိထားပြီပရိစ္ဆာသမုပ္ပါဒ်ချုပ်လို့ရှိရင်လည်းနိဗ္ဗာန်နိရောဓနိရောဓသစ္စာဆိုရလဲသိထားတော့ဩော်ဒါဖြင့်ဒီပရိစ္ဆာသမုပ္ပါဒ်ချုပ်မှနိဗ္ဗာန်ရပါပါလားဆိုတာကသေချာကြပါအဲ့တော့ပရိစ္ဆာသမုပ္ပါဒ်မှမသိတဲ့ပုဂ္ဂိုလ်ချုပ်ရချုပ်ကြောင်းအကျင့်နောက်ကလိုက်နိုင်ပါဝိပဿနာနောက်ကလိုက်နိုင်ပါ အဲ့ဒီမလိုက်နိုင်မှဆိုရင်လည်းတော့ဘုရားခင်ကိုရမကြီးကအတင်္ဂရာတရားဆိုတာနိဗ္ဗာန်ကွာတန်ရုပ်ပါဠိတော်မှာအတင်္ဂရာတရားရောက်ရဲ့ရောက်ကြောင်းကျင့်ဆိုတော့ဗါတဲ့ဝိပဿနာနိဗ္ဗာန်ကအတင်္ဂရာတရားနိဗ္ဗာန်ရောက်ကြောင်းတရားကဝိပဿနာလို့တန်ရုပ်ပါဠိတော်မှာသာလနာတန်ရုပ်မှာသေချာဟောထားသည်ဖြစ်လေသောကြောင့်ဘုရားတို့ဓမ္မတွေဝိပဿနာဖြင့်မလုံးမဖြစ်ဘူးပေါ့ ရှင်းကြဥပဒနာမလုံးမဖြစ်တဲ့တရားတွေကိုတခါတည်းသွန်းပါနော်အိမ်မာတိခြင်းမရှိရေမရှိဆံမရှိလို့ရှိရင်မရှိမဖြစ်တဲ့ပစ္စည်းလို့မဆိုနိုင်ဘူးလားသို့ဒီပဲနိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်ဒုက္ခကသိဉ္ဉဏ်ပဲလေးပါးသတ်သိဉ္ဉဏ်ကြလို့ရှိရင်ဖြင့်ဥပဒနာမလုံးမဖြစ်ဘူးလေလို့မှတ်လိုက်ချင်ပါရှင်းကြလားဥပဒနာပါပါလေ မလုံးမဖြစ်တဲ့တရားတွေကပါဝင်ဆိုပြီးကြိုးစားတယ်။အဲဥပဒနာဆိုတာရှုရမှာ။ရှုရမှာကဘာကိုရှုရမှာတော့မလို့မေးတဲ့အခါကျတော့တရားဓမ္မတို့မနေ့ကပြောခဲ့တယ်စိတ်ဓာတ်ဥပဒနာရှုလို့ရှုဆိုပြောလိုက်နော်။အဲ့တော့တရားဓမ္မတွေစိတ်ဓာတ်ဥပဒနာဆိုတာတရားမဟုတ်ပါဘူး။တရားနေပြီးကြည့်လိုက်တော့ကောင်းငင်ကြည့်လိုက်လဲမိတွေကထွန်းထားတော့တရားဓမ္မတွေမိတွေမြင်တဲ့စိတ်မပေါ်ဘူးလား။ ဩော်ဒါလေးကမိရမြင်တဲ့စိတ်ပေါ်လာတယ်ဒါပြစ္ဆုပ္ပန်ယခုပေါ်တယ်ပရိစ္ဆေသမုပ္ပါအစလို့မှတ်လိုက်ကြပါဘောကြရလားဇဂုံဇာပရိစ္ဆေယုပေစာပုဒ်တိစက္ကဝိညာဏဆိုရတဲ့စက္ကဝိညာဉ်စိတ်ကလေးပေါ်တော့ဒါဒီစိတ်ကလေးပေါ်တာပဲဒေနာသင်္ခိဖတ်တော့ဆိုတော့ဖတ်တာကတော့မလိုက်ပြီဘူးလားဖတ်တာပြည့်စရာဝေနာပြည့်စရာသနာပြည့်စရာဥပါရဏပြည့်စရာ ကမ္မဘောဆိုတာဒီဘုရားမြင်လိုက်တယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့မြင်တယ်မြင်ပြီးကလာတွေ့တယ်တွေ့ပြီးခံစားတယ်ခံစားတယ်ဆိုသာရတယ်ဆွလန့်တယ်အထုတ်တယ်မလာပဲဘူးဩော်ဒါကအရင်ကမိုးရပါတယ်ပရိစ္ဆေသမုပ္ပါဒါအခုကြည့်လိုက်မှာပေါ်တယ်ပရိစ္ဆေသမုပ္ပါဒါကက်ခတ်စမ်းဒီပရိစ္ဆေသမုပ္ပါဒါ ဥပ္ပဒနာရှုတဲ့နေရာမှာအရေးကြီးပါတယ်ဆိုတာမှတ်လိုက်တာပေါ့ကဲဒကာဓမ္မတို့မိလေးကြည့်လိုက်တော့မြင်တဲ့စိတ်မလာဘူးမြင်ပြီးတွေ့တာလေးကောအဲဖတ်တာပြီးတော့မှခံစားတဲ့ဝေဒနာရောမိထွန်းတာကလှိုက်တာလို့ခံစားတဲ့ဝေဒနာပေါ်တယ်လှတာလေးသဘောကျတယ်ဆိုတဲ့တဏှာရောအဲဒီအမျိုးချုပ်ရခြင်းတယ်ဆိုတဲ့ဥပါရမျိုးကိုအဲလာခြင်းလာတတ်တယ်ရခြင်းလို့ရှင်းမြင်ချုပ်ပြီးရော ရောင်းရဝေရသွားရအားထုတ်ရဆိုတဲ့ကာယကံဝစီကံတွေကောမလာဘူး။ဟောဒါဖြင့်1 2 3 4 6ဒကာဓမ္မတွေအင်္ဂပါလာတယ်လည်းယခုမိကြည့်လိုက်မှပေါ်လာတာ။ဒါပြန်ဥက္ကမောင်းတို့ကတိတုကဆင်းသာမောင်းများတယ်လူလူဆင်းသာဒါတွေပါသစ္စာတွေတန်းသွားပါလိမ့်။အေးဒုက္ခသစ္စာတွေတန်းသွားတော့ဘု ဘယ်မှာကြောင့်ဒုက္ခသစ္စာတွေတန်းသောပါလိမရုံးလို့မေဖို့မလိုဘူးလားအဲဒုက္ခသစ္စာတွေမတန်းမြန်ပါဘူးဗျာဒါတွေကဒုက္ခသစ္စာတွေပဲကံပြီးတော့
ဘဝဆိုတာအံပရိဂရိနေမှုဇာတိဇရာမရဏတွေမလာဘူးလားအဲ့ဒီတော့ဒကာဓမ္မတွေဒါတွေအလောင်းမခံရအောင်ဘာလို့ရမလဲလို့မေးတဲ့အခါကျတော့မှတယ်သက္ကဝိညာဏအိဋ္ဌံဆိုတဲ့မြန်စိတ်ကိုဥပဒနာရှုပြီးပြစ္ဆုတ်ပံပရိစ္ဆေသမုပ္ပါကိုဥပဒနာရှုပါနော်ရှုလိုက်တော့စိတ်ကလေးကဖြစ်ပြမနေဘူးလားသူကရမဲ့လမ်းဖြစ်လာဘူးလားအဲဥပဒနာမဲ့လာဖြစ်တယ်ဆိုရင်ဈေနပါရဒီဘက်လာစိတ်ဆက်တန်းနိုင်ရလားမတန်းနိုင်လို့ရှိရင်ဒီဘက်ကကာနုဇာတိဇရာမရဏတွေဘောဓဂာဓမ္မတွေဒီမှာကဖြတ်တယ်ဆိုတော့မသေးကြဘူးလားကောင်းပြီဒါဖြင့်သူကဖြစ်ပြဲနောက်ကရှိတာကရှိကအဲနောက်ကမဲ့ဖြစ်ပြဲဆိုတာဘာသစ္စာအဲဒုက္ခသစ္စာတဲ့ရှုတာကဘာပါလဲမဂ္ဂသစ္စာလောကိမဂ္ဂသစ္စာဖြစ်နေတော့ဩနိဗ္ဗာန်ရောက်ကြောင်းဒီနိဗ္ဗာန်ဒီအတ္တင်္ဂတရားဘုရင့်မှပြုပြမဲ့နဲ့ရှိတဲ့တရားနိဗ္ဗာန်ရောက်ကြောင်းတရားဘယ်လိုလုံးဆိုတော့ဘိုင်းဥပါဒိတွေကဝိပဿနာလို့ဟောထားပြန်တယ်ဟောတိုင်းဥပါဒနာလိုက်လိုက်တော့နိဗ္ဗာန်ရောက်ကြောင်းဟုတ်မဟုတ်စဉ်းစားကြည့်တော့ဘာသာချုပ်ဝေဒနာချုပ်တဏှာချုပ်ကံချုပ်ဥပါဒံချုပ်ကံချုပ်ဒီဘက်ကအနာဂတ်ဘဝဆိုတဲ့ဇာတိဇရာမရဏတွေဘယ်နဲ့နေကြဇာတိဇရာမရဏတွေချုပ်ရသိညာငြင်းရဘာခေါ်ကြဩော်ဒါဘုရားကြောင့်ဒါဒီချုပ်ငြင်းရုပ်သိမ်းသွားပါလိမ့်မလို့ဆိုတော့ဟောဒီဥပါဒနာကြောင့်ရှင်းညာဒီဥပါဒနာကံမပါမယ်ဆိုချုပ်ငြင်းရုပ်သိမ်းတာဖြစ်နိုင်မှာဒါကြောင့်ဘုရားဓမ္မတို့ဝိပဿနာလုပ်ဒီကားလဲဆိုလို့ရှိရင်နိဗ္ဗာန်ရောက်ကြောင်းပဲဆိုတာသိကြကြသိကြပါဘူး။ကောင်းပြီဒါဖြင့်ဒါဥပဒနာရှုနည်းပြစ္ဆုတ်ပါမှာယခုပြစ္ဆုတ်ပါမြင်တယ်ဆိုလို့ရှိရင်ဖြင့်ဩမြင်စိတ်ကိုတို့ရှုရတော့မကြားတယ်ဆိုရင်ကိုနားတယ်ဆိုရင်စားတယ်ဆိုရင်အဲရတဲ့ရနေနားတယ်ဆိုရင်ဒါရှုရမှာပဲတဲ့။ကောင်းတဲ့စိတ်ကလေးကတုဒုက္ခသာတံကာဝိညာဏဆိုတဲ့စိတ်ကလေးပေါ်ရင်ကောဒကဝန်တာတဲ့စိတ်ကလေးပေါ်လာဝန်နေတဲ့စိတ်ကလေးပေါ်လာတန်ခိုးရှိတဲ့စိတ်ကလေးပေါ်လာအိတ်ရှင်တဲ့စိတ်ကလေးပေါ်လာပြန့်နေတဲ့စိတ်ကလေးပေါ်လာအဲအကုန်ဖြုတ်ပြပါတဲ့ဘုရားသရကစိတ်ံသာရကစိတ်ံသမောစိတ်ံသံခိတစိတ်ံဝိခိတစိတ်ံပြန့်နေတဲ့စိတ်လေးရှုကွာသူဒီစိတ်ဓာတ်ဥပဒနာဟောတော့တပည့်တို့ဘယ်ဟာရှုအောင်မာတော့မဲတော့ဒကာတို့ကကိုယ်စိတ်ကိုယ်ရှုရှင်းညာဘာလို့ ਆ ကိုယ်စိတ်ကိုယ်ရှုအောင်မဲဆိုတာသဘောကျဒါကြောင့်တနေ့ကပြောခဲ့တယ်ဒကာတို့ကဉာဏ်စိတ်ကဲခါရတာမှားသည်ရှင်းမှန်သည်ရှိကိုယ်စိတ်ကိုကဲခါလိုက်တဲ့အခါကျတော့မှန်တယ်ဆိုတာသိကြဗလားကဲကိုစိတ်ကိုကဲခတ်လိုက်တဲ့အခါကျတော့ဟောဒီအကဲခတ်တာကပဲဖြစ်ပြီးတကလာသွားတော့ရှေးကကြားစိတ်ကလေးကအကဲခတ်တဲ့စိတ်လာတော့သူချုပ်သေးဘူးလားချုပ်အင်းမရှိဘဲနဲ့ချုပ်တာလားပေါ်ပြီးမှချုပ်တာလားအင်းပေါ်တာဒုက္ခသစ္စာချုပ်တာလည်းဒုက္ခသစ္စာလို့ဆိုတော့ရောဒုက္ခခန္ဓာသားလို့မဆိုဘူးလားအဲ့တော့ဒုက္ခကိုမက္ကကမြင်တာလို့မှတ်လိုက်ပါဒုက္ခကိုအဲဒုက္ခကိုမက္ကကမြင်တာလို့ဒကာဓမ္မတွေသေချာမှတ်ပါဒါကခန္ဓာယခုချက်ချင်းပေါ်တယ်ပရိစ္ဆေသမုပ္ပါကိုပြရတယ်နော်နားဘက်ကကြားရင်လည်းချက်ချင်းပေါ်တယ်ပရိစ္ဆေသမုပ္ပါမလာဘူးလားမကောင်းမကပေါ်လို့ရှိရင်နှာခေါင်းစိတ်ပေါ်လို့ရှိရင်လည်းချက်ချင်းဒီကြမှာပေါ်တယ်ပရိစ္ဆေသမုပ္ပါမရှိဘူးလားအဲ့ဒါကိုညာနဲ့ကိုဖြတ်ကြပါဆိုတာကောသဘောကျကောင်းပြီဒါဖြင့်ကိုညာနဲ့ကိုဖြတ်တော့ရှုရတဲ့ဟူသည်ဘာသစ္စာတွေတွေ့ပုဂ္ဂိုလ်သတ္တဝါတွေများတွေ့သေးလားမတွေ့တော့ဘူးဆိုတာသိကြဗလားအန္တရာယ်နေပြီမြင်ရစိတ်မရှိဘူးဗျာဖတ်တာဝေဒနာတွေ့တယ်ဝေဒနာကြမှာတပည့်တော်ရှုမိတယ်ဆိုရင်လည်းဝေဒနာရှုလိုက်တာပေါ့သဘောကျလားအာတနာကြမှာတပည့်တော်ဒီရှုနိုင်တယ်ဆိုရင်ရောတနာကြမှာရှုတနာသာရကစေတံသာရစေတံဒီပဇာရင်းနဲ့လိုလိုက်တာပေါ့သဘောကျလားကောင်းပြီဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဘယ်စိတ်ပေါ်ပေါ်ရှုတတ်ပါလားနေရှုတတ်ပါပြီဆိုတော့မနေ့ကပြောခဲ့တယ်ပုထုဇဉ်သဏ္ဍာန်ကွာအရိယသဏ္ဍာန်ဖြစ်တဲ့စိတ်တွေကလည်းမပေါ်ပါဘူး45ပါးသောစိတ်သာရှိပါတယ်38ပါးသောစိတ်သာရှိပါတယ်အဲ့ဒါတွေသာရှုရမယ်ပုထုဇဉ်ကစရှုရင်ဒါမမီးတာလားမရှိပါနဲ့မီးတာရှုပါဆိုတော့သိကြပါလားကောင်းပြီဒါဖြင့်
ကရမရသနာဘာရယခုလိုအိမ်မနေရင်တရားနာရင်လမ်းသွားရင်ဆိုတော့မြင်စိတ်ပရိစ္ဆသမုပ္ပါလာလဲဖြစ်ဖြစ်ရှိရပါကြားစိတ်ပရိစ္ဆသမုပ္ပါတိုင်းရင်ဖြစ်ဖြစ်ရှိရနာစိတ်ပရိစ္ဆသမုပ္ပါတိုင်းရင်ဖြစ်ဖြစ်ရအင်းစာစိတ်ပရိစ္ဆသမုပ္ပါတိုင်းနိုင်ရောရာစိတ်ယံစိတ်ပရိစ္ဆသမုပ္ပါတိုင်းနိုင်ရောအကုန်တော့ရှိရမှာပဲဆိုတော့မရှိလို့ရှိရင်ဘာဖြစ်မလဲလို့မေးလို့ရှိရင်ဖြင်းတဲ့ဒဂရမတို့ရာစိတ်ကလေးမရှိလို့ရှိရင်ရာစိတ်နဲ့ငါနဲ့ရောတော့မယ်မရောပဲနာရိုက်တာမလာဘူးလားရာစိတ်နဲ့ဘယ်နည်းရောသွားဒါပေဒဂရမတို့ဝိညာဏအတ္တတော်သမနုပတ္တိဝိညာဏရာစိတ်ကလေးကိုအတ္တတော်ငါ့ဟူ၍သမနုပတ္တိရှိပြီဆိုတော့သက်္ကာရရှိသွားဖြစ်မဖြစ်ဘူးလားဝိညာဏအတ္တတော်သမနုပတ္တိဆိုပြင်းဝိညာဏရာစိတ်ကလေးကိုအတ္တတော်ငာရတဲ့ဟူ၍သမနုပ္ပတ္တိသူမြင်နေရတယ်ဝါရှုနေပြန်တယ်ဆိုတော့စိတ်ပေါ်မှာဒိဋ္ဌိမစိုးဘူးလားဒါကနာရနာရစိတ်ကလေးတရားဓမ္မတွေကနာရတိကလို့ရှင်ဒုက္ခသစ္စာလို့မသိလို့ရှိရင်ဖြင့်နာရစိတ်ကလေးဝိညာဏအတ္တတော်သမနုပ္ပတ္တိသွားဖြစ်မှာဖြစ်ပြီဘူးလားသက္ကာရီဘုံမနာဘူးလားဒါကြောင့်ဘုန်းကြီးတရားဓမ္မတွေဘယ်စိတ်ပေါ်ပေါ်ပါရှုအောင်ဖြစ်ပြကဘာသစ္စာအဲရှုတာကဖြစ်ပြကရှုတာကဒါကြောင့်ဒုက္ခခန္ဓာသသမှုရိယဟောတိလို့မနေ့ကပြောခဲ့ပါတယ်ရှင်ရှင်နာနာသဘောကြပါရဲ့လားခင်ဗျားတို့တွေ့ကြတယ်တွေ့ဒုက္ခသစ္စာတွေ့ပါပဲလို့ဥက္ကမောင်မှားဘူးလားမနေ့ကနောက်ကတရားဓမ္မတွေရှင်ရှင်နာနာသဘောကြခိုင်းတာပဲခင်ဗျားတို့ကန္နာပေါ်တဲ့စိတ်ဟူသည်ဘာသစ္စာလဲအဲဘုရားကဘယ်နဲ့ဟောတော့ဒုက္ခခန္ဓာသသမှုရိယဟောတိမင်းတို့သဏ္ဍာန်ဖြစ်ကြတယ်ဒုက္ခတွေဖြစ်နေတာပဲကောပေါ်လဲစိတ်တွေကဒုက္ခဖြစ်ပေါ်လာတာပဲဆိုတော့မသေးကြဘူးလားရှုလိုက်တဲ့အခါကျတော့ဓမ္မတွေရှုမင်းချင်းရာစိတ်ကလေးပေါ်လာတာကိုလေနောက်ကမင်းနဲ့နေပြီးရှုလိုက်တဲ့အခါကျတော့ရှိသေးရဲ့မရှိတော့ဒုက္ခချုပ်မသွားဘူးလားအဲ့တော့ကျတော့ဘုရားကဒုက္ခခန္ဓာတန်ဒီရောဟောတိဒါဒုက္ခချုပ်တာလို့မင်းမှတ်လိုက်တာပေါ့ဆိုတော့ဩဒုက္ခနာဒုက္ခဖြစ်တာနဲ့ဒုက္ခချုပ်တာသာရှိပါလားဘောရဓမ္မရေတဏံဘာဖြစ်တာနဲ့ဘာရှိတာလားရှိတော့ဘောပါဒါဖြင့်ဥက္ကမောင်ရေကုကြားတဲ့စိတ်ထဲနဲ့တဏံပုဂ္ဂိုလ်သတ္တဝါမပါဘူးနာတဲ့စိတ်တဏံလုံးမပါဘူးပုဂ္ဂိုလ်သတ္တဝါမပါဘူးအဲရတဲ့ရံတဲ့စိတ်တဏံလုံးမပါဘူးပုဂ္ဂိုလ်သတ္တဝါပါကုန်မပါဘူးဆိုတာသိကြပါလားခိုင်းဒါဖြင့်ခမရတဏံပေါ်ခြင်းရပေါ်ပုဂ္ဂိုလ်သတ္တဝါမပေါ်ပါဘူးဘာသစ္စာတွေပေါ်ပေါ်နေဒုက္ခသစ္စာတွေပဲပေါ်နေတယ်ဆိုတာသဘောကျ gain တာဖြင့်တရားဓမ္မခင်ဗျားတို့ဒီထဲမှာပေါ်ခြင်းနဲ့စိတ်ပေါ်ဒိဋ္ဌိกว่าဗလားလို့မေးလိုက်ပေါ်ခြင်းနဲ့စိတ်ပေါ်ပေါ်တဲ့စိတ်တွေဟူသည်ဒီဘာသစ္စာတွေဒုက္ခသစ္စာမှန်သိတာတော့ဒီတန်ပုဂ္ဂိုလ်သတ္တဝါငါသူတို့ရောက်ကြမင်းမရောသေးရဲ့ဓမ္မกว่าသွားတာဒိဋ္ဌိกว่าအဲဒါပြန်ဥပဒနာရှုမဲ့ကြံလို့ရှိရင်ကိုယ်စိတ်အစဉ်ကြီးဖြစ်တာကိုဘောအဘူသိပြီးကလာဒါဒီဒုက္ခသစ္စာတွေတန်းနေတာပဲဆိုတာရှုစွာသိသင့်ထားရမယ်ဆိုတာပေါ်ကြရှင်းပြီနော်ဒါပြန်ဘယ်တရားပေါ်ပေါ်တရားဓမ္မတွေသံဃာမှာမရှုဘဲနဲ့ပေါ်နေတဲ့တရားအာယုနဲ့တိုက်ဆိုင်လို့ပေါ်တဲ့တရားဘာသစ္စာတွေလဲသူနဲ့ဆက်ပြီးပေါ်တဲ့တရားတွေရောဒုက္ခသစ္စာရဲ့ဘောနေတော့ဥက္ကမောင်တို့တကယ်တူမောင်မြရဲစဉ်းစားစားဟေးပုဂ္ဂိုလ်တ attva ပါလေလားဒါကြောင့်စောစောစီးစီးဒီကဓမ္မကြီးမနေ့ကစပြီးဒီကလာဘာလို့ပြင်းနေသလဲဆိုတော့ဒိဋ္ဌိခွာပြင်းနေတာရှင်းမလားဘာတွေခွာပြင်းနေပါလဲဒိဋ္ဌိခွာပြင်းနေတော့ဒိဋ္ဌိမခွာဘဲနဲ့ဥပဒနာရှုခဲ့တော့တဲ့ဒိဋ္ဌိတွေဟူသောတရားကအမြဲတမ်းတားနေသောကြောင့်ဉာဏ်ပညာမရနိုင်ဘူးရှင်းမလားရှင်းပါဘူးဒိဋ္ဌိမခွာဘဲနဲ့ဥပဒနာတွေရှုနေခဲ့တော့ဒိဋ္ဌိကဘာတားပါလဲဉာဏ်ပညာနိဗ္ဗာန်မြင်မှုတွေမတားဘူးလားဒါကြောင့်ခန္ဓာပရိစ္ဆသမုပ္ပါမသိတဲ့ပုဂ္ဂိုလ်များဒိဋ္ဌိခွာဖို့အတော်ခဲရင်ပါတယ်မခဲရင်ဘူးလားခဲရင်ခုရှင်းပါဗလားမြန်လုံးမောက်ကပရိစ္ဆေသမုပ္ပါလာလဲဒုက္ခတွေတန်းတာပဲ
နာဘောကပရိစ္ဆေသမုပ္ပါဒ်စလာပြန်ရောနှကောင်းဘောကစလိုက်ပြန်ရောလေယောဘောကစလိုက်ရောဘောဘောကစလိုက်ရောမနောဘောကနေစလိုက်ရောတံသွားပြန်မိစိတ်တွေပါရီရောအဲ့တော့ဒကာဓမ္မတွေအစပရိသေနေတုန်းကတော့ဝိညာဉ်နိုင်ဥပါဒနာဖသဝိညာဉ်တွေကလည်းမနေ့ကပြခဲ့တယ်ဥကလည်းဒုက္ခပဲပါခဲ့ ယခုဘုရားမှာအသိဉာဏ်တော့ကြားလို့ပေါ်တယ်ပရိစ္ဆေသမုပ္ပါဒ်တွေလည်းပါရီတာပေါ်လားတော်တော်ကျင့်တတ်ပါပြီတဲ့ဘုန်းကြီးကဒကာဓမ္မတွေအတွက်တော်တော်ဖို့တန်တော်တော်ကိုကျင့်တတ်ပါတယ်။အော်ဒါဖြင့်ဒုက္ခနာပေါ်လေမြတ်ဒုက္ခသစ္စာကြီးပဲရှင်းမလားဒုက္ခနာပေါ်လေမြတ်ဒုက္ခသစ္စာကြီးပဲဆိုတာဒီတော့ပုဂ္ဂိုလ်တ္တဝါပြုတ်ပြီးဦးရပြုတ်ပလားအဲ အပြောတော့ပဲပြုတ်လို့များညာထဲမှာပြုတ်ရင်ပြီးရပြောတော့ဓမ္မမရှိတဲ့သားလေးရှိတယ်သမီးလေးရှိတယ်ဆိုတော့ပြောနိုင်ပါတယ်ဘုရားကဘုရားကံကိုရမြတ်ကြီးတော်မှာအာညာနာသင်္ကန်းကြီးလေးရုပ်ချုပ်ခင်းกว่าပြောသေးတာပဲငါသူရုပ်ပဲกว่าအစရှိနေတဲ့အပြောပြစ်စားမရှိပါဘူးအထင်ပြုတ်ရင်ပြီးတာပဲဆောဘာဘာဘုရားရှင်းရပါလားအပြောမပြုတ်တော့အထင်ပြုတ်ရင်ပြီးတာပဲဆိုတော့သေးကြပါလားသေးပါဘူးကောင်းပြီဒါ
daga. Ubadana shoot near it, but don't come and pin near it, so that's in it. What you took on, no? ได้นะเป็นการมาเทศนาทําเนี่ยวิตาลีปีมาพระองค์กรุณาญาติทุศีได้จ้องมาเป็นตระเรนทรงปีติกาลานี้บาเรอนุญาตราชุระยานเนี่ยพระเจ้าจ้องเนี่ยมณีมุมาตะแก่โมจ้องนี้เนี่ยตุตะบาเรนี่ไล่บาเรวิตาลีปีมาเนาะเอ้อนุญาตรายานเนี่ยตะบาเรจ้องนี่တော့ตุตะบาเรบริจ้องนี้มาตระเรนทรงปีติกาลานี้တော့ ဒါကြတော့ဖယားစီမတော်ဘူးဥက္ကမောင်ကြီးဒီကိုယ်တော်စီပဲသွားကြသွားကြတာဒီကိုယ်တော်စီသွားပြီးဒီကလာအနာပသနာပဆိုတဲ့စကားတွေခရီးအောင်ဆိုင်စကားတွေပြောဆိုပြီးရှင်လူရတာကျတော့မေးရကြီးမြတ်စွာဘုရားရှင်ကိုရမကြီးကယောက်ျားမြတ်လို့လဲဆိုပါတယ်ယောက်ျားမောင်လို့လဲဆိုပါတယ်ယောက်ျားယွန်းလို့လဲဆိုကြပါတယ်အားလုံးနဲ့ ယောက်ျားမြတ်ယောက်ျားမောင်ယောက်ျားယွန်းနေအကံဖြစ်ပါတယ်အမှန်တန်ဆက်တဲ့ပုဂ္ဂိုလ်ကြီးပါပဲအဲ့ဒီပုဂ္ဂိုလ်ကြီးကိုရှင်နုရတာတို့ကတပည့်တွေဖြစ်နေတော့မေးရကြီးတဲ့ဒီပုဂ္ဂိုလ်ကြီးခေါ်တဲ့တရားတွေကိုရှင်နုရတာသိသလောက်ပြောစမ်းပါလို့ဆိုပြီးမေးကြတယ်နော်နုရတာကိုဒိဋ္ဌိတွေကမေးပြီလို့တရားဓမ္မတွေဖတ်ထားစမ်းအမေးခံရတာကနုရတာနော်မေးတာကဒိဋ္ဌိတွေလို့မှတ်လိုက်စမ်းပါ
တာလည်းမှတ်ထားတော့မှဘယ်နဲ့မေးလိုက်သလဲလို့ဆိုတော့တကယ်တူကမောင်လို့မောင်မြတ်ကိုသိရှာမှတ်ဆံဘတ်တော်သေးလို့ရှိရင်ဖြစ်သေးသလားလို့မေးလိုက်တကယ်ဓမ္မတို့ဘယ်နဲ့မေးပါဘတ်တော်သေးရင်ဖြစ်သေးသလားလို့မေးလိုက်ပါဒီဒီကအရှင်လူရတာမေးလိုက်နောက်ကဒကာဓမ္မတွေဘယ်လိုပါလိမ့်ကဲခမရတို့ဒီထံတတ်တော်များပါရဲ့မပါဘူးနော်မနေ့ကပြိဿသမုပ္ပါမှာရောမပါဘူးဒုက္ခဖြစ်ဒုက္ခပြစ်တာလည်းရှိတယ်နော်ယနေ့ယခုပြိဿုပ္ပါမပြိဿသမုပ္ပါတွေမျက်လုံးမောက်ကပြိဿသမုပ္ပါတွေတန်းလာတဲ့အထက်လည်းတတ်တော်ပါရဲ့လားသတ္တဝါမပါပဲနဲ့သတ္တဝါသိရင်ဖြစ်သေးသလားလို့မေးတဲ့ဥစ္စာကိုဖြေဖို့အသင့်မသင့်တရားဓမ္မတွေကချိန်စမ်းဒါခင်ဗျားတို့အမှန်ဉာဏ်ထက်လို့ရှေ့ကလည်းဆရာဘုန်းကြီးကလမ်းခင်ထားလို့ဟောတာတည်းကလည်းသတ္တဝါတွေမနည်းငါတွေကဥက္ကမုံဖြုတ်ထားပါတော့ပါရဲ့ဝိညာဉ်နဲ့သရဏဘာသာဝေဒနာထဲမှာလည်းသတ္တဝါပါရလားမပါပါဘူးဒီနေ့လည်းမြင်တယ်လို့ရှင်တယ်ဆိုတဲ့အတုတ်တယ်ဆိုတဲ့အထဲမှာကိုမကြားတဲ့အထဲမှာကိုမြင်စိတ်တွေကကြားတာပဲဆိုတာသိနေတော့ခင်ဗျားတို့ကတော့ဖြစ်ရှင်းနေတယ်ဒုက္ခတွေတန်းနေတာဖျားဖေးသတ္တဝါပါရမှာတုံးဆိုတာခင်ဗျားတို့ကပဲတပွဲလုံးကပဲဖြေထွက်နိုင်ပါလေကဲဒါဖြင့်ဒကာဓမ္မတို့သူနေတာလေကောင်းကျွတ်ရှင်းကြအောင်လို့ဥက္ကမောင်းနော်တင်းနံဘက်ကဘယ်လိုနေလိုက်ကြတုံးဆိုတော့ရှင်းလို့ရတာသင်တို့ရဲ့ဆရာဖြစ်တဲ့ဘုရားကြီးယောက်ျားမယောက်ျားမောင်ယောက်ျားကျော်ဖြစ်ပါတယ်
เออบัดวาเป็นผิดไปแล้วဆိုတဲ့အမေဟာဘယ်လိုများဖြေလို့ရှိပါလိမ့်မလဲလို့မေးလိုက်နော်ကဲတရားတော်မရတိတံဘတ်တော်ဘေးဘေးပါတယ်တိတံနဲ့သုတိစိတ်ပဲမနေဘူးလားသုတိဘီပြည့်စုံမလာဘူးကဲဒါသုတိဆိုတာလဲဒုက္ခသစ္စာပြည့်စုံရအောင်ဘတ်တော်ပါသေးဩငြိုးရတယ်တရားတော်မြင်တယ်ဟုတ်လား တွေ့တယ်ကြားတယ်လူကျင်တယ်စွဲလမ်းတယ်အထုတ်တယ်အဲ့ဒါကကာမဘဝကာမဘဝဖြစ်တဲ့ဇာတိဟုတ်လားဇာတိပြီးတော့ဉာဏ်မရဏမလာဘူးဉာဏ်မရဏလာတော့ဒီကံဘတ်တော်ပါသေးလားဇာတိပြီးတော့ဇာတိဆိုတာဒီတရားဓမ္မတို့ဘတ်တော်လားတဲ့ဒုက္ခသစ္စာဇာတိဆိုတာယုံနံပါပဲဒါဘာသစ္စာပါဇာတိဆိုတာလည်းဘာသစ္စာပါ ဒုက္ခသစ္စာမရဏဆိုတာလေဒါဖြင့်အစကလည်းဘာသစ္စာလဲစအလယ်မာရင်းနဲ့နေရအင်းဒါကကာဟနေပြီးကြည်ပြီးလိုက်တဲ့ဇာတိကြတယ်လေဘာသစ္စာလဲဇေယမရဏလေးအင်းတော့ဒီကြတော့ဇာတိပြီးတော့ဟိုပေတယ်ပေပြီးကလာအင်းဒကာဓမ္မတို့ပြည့်တယ်ကံပြီးတော့ဟိုကံကုန်တဲ့အခါပေတယ်ဆိုတော့ ဒီပြုလေးသုတိထားလိုက်တာပေါ့နော်ကံကုန်တော့သုတိမလာဘူးလားသုတိကလည်းမလာဘူးလားပြုလေးနေပြီကလားအိုးသေမလာဘူးလားအင်းဒီတဲ့ဒကာဓမ္မတွေကစဉ်းစားတာဘောပဲပုဂ္ဂိုလ်တ္တဝါများပါသေးတယ်အဲ့တော့ဒိဋ္ဌိကမေးတယ်တဏ္ဍာမေကုန်ဒကာဓမ္မတွေရှင်းလိုက်သမအောင်လူရတာတဲ့ရှင် ရှင်ဘုရားကြီးဆရာဖြစ်တဲ့ဘုရားယောက်ျားများလည်းဖြစ်ပါတယ်။အဲ့ဒီဘုရားကတ္တဝါသေးလို့ရှင်ဖြစ်သေးသလားဆိုတဲ့အမင်းမေးခဲ့လို့ရှင်းရင်ဘယ်လိုများဖြေဘူးပါလဲလို့ရှင်အမှုရတာမကြဘူးလား။ဆိုတော့ဒကာဓမ္မတို့ရှင်တို့ကမဖြေသေးပါဘူး။ဒကာဓမ္မတွေပဲစဉ်းစားပါတယ်။ဒီကံပြီးတော့ဝိသုတိမလာဘူး။ဒီကျူရေသုတိမှာပါသုတိပြီးပါလား။ ပြည့်ရည်လာတော့ပြည့်စုကံကလည်းဒုက္ခသစ္စာသုတိကလည်းပြည့်ရည်ကရှင်းမင်းတော့ဒီကဇာတိကရာမရဏကရောဒုက္ခသစ္စာပဲဆိုတာသိကြဗလားဥက္ကမောင်ဘာရီသာတန်းနေဒုက္ခသစ္စာကဲသတ္တဝါပါရလားမပါဘူးသူတို့ကသတ္တဝါနဲ့မင်းနေတာဒိဋ္ဌိနဲ့မင်းတာမပါဘူးရှင်တို့ရတာတဲ့ရှင်သိင်းဆရာယောက်ျားမဟုတ်ယောက်ျားမြတ်ယောက်ျားကျွံဖြစ်ပါတယ် တတ္တဝါပင်ဖြစ်သေးသလားဆိုတဲ့အမင်းမျိုးကိုဘယ်လိုများဖြေလို့ရှိပါလိမ့်မလဲလို့မေးလိုက်ဒကာဓမ္မတို့တတ္တဝါရှိမရှိမပါဘူးနော်မပါဘူးမနေ့ကပြောတဲ့ပရိသတ်သမုပ္ပါဒကုလုံးပါဘူးမပါဘူးယနေ့မှာစပေါ်တဲ့မြင်စိတ်ကြားစိတ်ဆိုတဲ့ပရိသတ်သမုပ္ပါဒတွေထဲမှာဟောမပါဘူးဒါဖြင့်ဒကာဓမ္မတွေတတ္တဝါသေးရင်ဖြစ်သေးသလားလို့မေးလို့ရှင်းဖြင့် ဒကာဓမ္မတွေပဲဖြေကြည့်ပါတော့တဲ့ဘတ်တော်မရှိလို့သေဖြစ်မဖြစ်ပြောစရာမလိုရှင်းမလားဘတ်တော်ရှိသေးလားမရှိလို့ဖြစ်သေးသလားမဖြစ်သေးသလားဆိုရင်မေးတယ်အမေးဒီဖြေစရာများရှိပါရဲ့လားဘတ်တော်မပါတဲ့တဲ့ဘတ်တော်သင်ဖြစ်သေးသလားဆိုတဲ့အမေးမျိုးကိုဖြေစရာမရှိတဲ့အဖြေဖြေစရာမရှိတဲ့အမေးတို့မလိုက်ဆမ်းပါရှင်းမလား ဘတ်တော်သည်ဖြစ်သေးသလားလို့မေးလို့ရှိရင်ခင်ဗျားတို့ဘယ်နဲ့ပြောမလဲဖြစ်ရမရှိဘူးနှုတ်ကမှပါတယ်နှုတ်ကမှဘတ်တော်မရှိသောကြောင့်ဘတ်တော်သေးလို့ရှိရတယ်ဖြစ်သေးသလားဆိုတာလည်းပြောဖို့လိုသေးလားမရှိပါဘူးဖြစ်သေးသလားဆိုတာလည်းပြောဖို့လိုသေးလားမရှိပါဘူးဥက္ကမမရှင်းထားလို့ခင်ဗျားတို့မှဒိဋ္ဌိကွာနေတယ်ဒီတန်ဘတ်တော်ကိုပါရလားမရှင်းကြဗလား ကဲဒါပြန်ဗြဟ္မာမေဟောဘတ်တော်သည်ဖြစ်သေးသလားလို့ဘုရားကများဘယ်လိုများပြောဥပါလို့ရှင်တို့ရတာလို့မေးတဲ့အခါကျတော့ရှင်တို့ကမဖြေဘူးတကယ်တော့မှလည်းဘတ်တော်သည်ဖြစ်သေးသလားလို့မေးရင်ဖြေနိုင်ရပါဘူးဘာကြောင့်လဲဘတ်တော်မဖြေဘူးနောက်လည်းဖြစ်တာလည်းဘတ်တော်မဟုတ်ဘူးတပည့်ရတာဒုက္ခဖြေရေဒုက္ခဖြေရေဒုက္ခပြတ်တာတွေပဲတွေ့ပါဘာလဲတွေ့ ဘာတွေတွေ့မှထင်လဲဒုက္ခပြေဒုက္ခပြတ်တာပဲတွေ့ကြမှာပဲအာလုံးတရားနာတဲ့ဓမ္မတွေဘာတွေနဲ့တွေ့မှထင်ကြဒါပြန်သတ္တဝါသေးရင်ဖြစ်သေးသလားလို့မေးတဲ့အမေကိုခင်ဗျားတို့အဖြေ
ဖြစ်ရမရှိဘူးဘတ်တော်ကငကိုကမရှိလို့တပည့်ရဘတ်တော်ကငကိုကမရှိလို့ဖြစ်သေးသလားဆိုတဲ့အဖြေကိုမောင်းထွန်းလိုက်ရှင်းနေမှာဖြစ်ရလို့လေလားငကိုကမရှိလို့ဘာမှဖြေရကိုလူသေးရလားဒါခင်ဗျားတို့တရားလည်းပါသေးစားမင်းလေးလည်းပါသေးစားတွေးရပါသားဘယ်နာ ကံနာအဲဒီဘာဖြစ်ဖြစ်ဒီဘာဖြစ်ဒါတွေပဲကာရမရောနော်အဲတခါတော့ဘုံကွာတယ်ရောကံနေရောအဲကံကုန်လို့သေးတဲ့သုတ္တိရောသုတ္တိပြုပြည့်နေလာတာတွေရောဒါပြန်တယ်ဒီကနဂိုးကတော့ပတ်တော်အောင်ပါဘူးဒီကလည်းပတ်တော်ဖြစ်သေးလားဖြစ်ပါဘူးဒါပြန်ပတ်တော်သေးရင်ဆိုတာဒါတွေသူတို့ကပတ်တော်ယူတာသဘောကျ ပတ္တဝသေရင်ဖြစ်သေးလားနုရတာလို့မေးတော့အနုရတာကဖြေရလားဖြေပါဘူးဒီကရမတွေကဟောပတ္တဝသေရင်ဖြစ်သေးလားလို့မေးရင်မင်းဖြေကြဖြေကြမရှိဘူးဖြေကြလို့ရှိရင်လည်းဒီတရားတော်လုံးဖြေကြပါတော့နော်ပတ္တဝနဂိုကမရှိလို့ပတ္တဝသေးတာလည်းမရှိပါဘူးရှင်းမလားပတ္တဝမရှိလို့ပတ္တဝသေးရမှာပါပါဘူးနဂိုကမှာပတ္တဝရှိရလား တတ္တဝမရှိတော့တတ္တဝသေးတယ်ဆိုတဲ့စကားတော့သုံးလို့ရတယ်ဖြစ်သေးသလားဆိုတဲ့စကားတော့သုံးလို့ရတယ်အဲဓမ္မများတို့ဘာရှင်းထားလို့ပါလိမ့်မလို့ဆိုတော့ဒကာဓမ္မတို့ပေါ်ကြပါဘုရားကိုယ်တန်တန်ဖြစ်တဲ့ပြိဿသမုပ္ပါကြီးကဘာဒုစရာတွေလို့သိထားကြတယ်ဒုက္ခဒုစရာတွေလို့သိထားတဲ့အတွက်ဘုရားဓမ္မတွေမှာတတ္တဝသေးရင်ဖြစ်သေးသလားဆိုတဲ့အမေးတွေကလည်းဆိုလို့ရှိရင် တတ္တဝမရှိလို့သေးတာလည်းမရှိဘူးသဘောကျလားဖြစ်เสียရောဖြစ်ပါဘူးဖြစ်เสียရောအင်းဘာလို့ရှိနေပါလဲဒုက္ခကြီးရဲ့ဒုက္ခပြတ်တာပဲရှိတယ်လို့မောင်ထွန်းနိုင်လို့သိကြပါလားသိကြပါဘူးဒီလိုသိကြတော့အင်းတတ္တဝသေးရင်ဖြစ်သေးသလားဆိုတော့ဘယ်လိုဖြေကြမလို့ဖြေရမရှိဘူး ခင်ဗျားရရှိပါရှိပါဒီဘက်ကအရေးသတ္တဝါတွေလားတဲ့ဒုက္ခတွေလားဒုက္ခတွေလားအင်းဒီဘက်ဆက်သွားတာအရေးသတ္တဝါတွေလားဒုက္ခတွေလားခင်ဗျားဒါဖြင့်သတ္တဝါသေရင်ဖြစ်သေးသလားလို့ဆိုတော့ဒါသေးပဲသားပါတော့သေးတာလည်းမရဏံပြီးဒုက္ခသစ္စာပါပဲနော်သတ္တဝါသေရင်ဖြစ်သေးသလားလို့မေးတဲ့အခါကျတော့ခင်ဗျားဓမ္မတွေဘယ်လိုဖြေကြမလဲဖြေရမရှိဘူး ပေါ်ကြဘယ်မှာကြောင်းပါလဲသတ္တဝါကဘာလို့ပေါ်ပါဘူးသတ္တဝါငကူကမရှိလို့သေးရမရှိသေးရမရှိလို့ဖြစ်ရမရှိပေါ်ကြပတ်တော်ငကူကမရှိလို့သေးရောသေးရမရှိလို့ဒီဘက်ကဟောအဲဒါကြောင့်ဒီဟာတွေပတ်တော်လို့ဘာမှမရှိဘဲနဲ့ဩော်ဒါတွေဒုက္ခတွေပဲဒါလည်းဒုက္ခဒါလည်းဒုက္ခဒါလည်းဒုက္ခဒုက္ခကြီးပဲရှိတယ်ဒုက္ခတွေဆက်သွားတာပဲရှိတယ်ဆိုတာကိုသိကြကြ ဒါတခြားတရားယူဟောတာလားတဲ့ခင်ဗျားတို့ခန္ဓာဖြစ်စဉ်ကိုတမ်းပြတာလားခန္ဓာဖြစ်စဉ်တမ်းပြလိုက်တယ်ခန္ဓာဖြစ်စဉ်တမ်းပါတပဟုတ်ကောသတ္တဝါကိုရှိသေးရဲ့ရှိပါဘူးဒါကြောင့်သတ္တဝါသေးရင်ဖြစ်သေးသလားလို့မေးရင်မင်းပြောကြဘူးဘုကံမောင်ကြီးဖြေရမရှိဘူးဆိုတဲ့တရားတလုံးကဒိဋ္ဌိကွာရံတော့ဖြေရမရှိဘူးဆိုတဲ့တလုံးကဒီဘက်ကပတ္တဝပါရဲ့ အင်းဒီဘက်သေးတာဟောတတ္တဝဟုတ်ကဲ့ဘယ်ဟုတ်လဲတတ္တဝဟုတ်ဆုတိစိတ်ကလေးပေါ်လာဒီဘက်ပြိတိစိတ်ကလေးကလည်းဘာသစ္စာပါလဲဘုရားပြိတိစိတ်ပေါ်လာရှိတာပြိတိစိတ်ဘာသစ္စာဒါပေမဲ့ဒုက္ခကရဏလုံးတန်းနေတဲ့ဥစ္စာတတ္တဝမှမပါဘဲနဲ့တတ္တဝသေးရင်ဖြစ်သေးသလားလို့မေးရင်မင်းပြောကြဖြေရမရှိဘူးဘယ်နဲ့ကြောင့်ဖြေရမရှိပါလိမ့်ဒကာတော်မှာ ငါကိုကတတ္တဝမရှိလို့သေးတယ်လည်းမရှိလို့နေတယ်လည်းမရှိပါဘူးခင်ဗျာမထွန်းလိုက်ကောင်းကောင်းကျင်တတ်ပါလားဒါဒိဋ္ဌိကွာနေတာနော်ဒိဋ္ဌိကွာပြီးဥပဒနာရှိလို့ရှိရင်မင်းညာခွန်ညာရနိုင်ပါလေဒိဋ္ဌိမကွာပဲနဲ့မကွာပဲနဲ့ရှုနေလို့ရှိရင်ဖြင့်ဥက္ကမောင်မရနိုင်ပါဘူးဟုတ်ပါဘူးဒါသေးသေးချာချာမှတ်ပါခိုင်းတဲ့တင့်နံပါတ်ကမေးဖို့လေအားလုံးဒီကရမတွေဘယ်နဲ့တယ်လို့မေးဖို့လ
ဖြည့်ရံဖြူမရှိတာလည်းခင်ဗျားတို့သိပါပြီ
ဒီရင်ဘတ်တော်ဘုရားငကူကမပါခဲ့ဘူးပါသေးလားမဲတော်ဗန္နံပါလဲပြီပဲဘတ်တော်ဘာသေးလားယုတ်ပြလို့ရှင်ယုတ်ပဲဖြစ်မှာပဲနံပြင်းနံမဲဖြစ်မှာပဲဖြစ်တာဦးကြီးလည်းဒုက္ခသစ္စာကြီးပဲသဘောပါအဲ့ဒီကဲတော့ဘတ်တော်ဟာဒီရင်ဖြစ်သေးသလားဆိုတော့ဘယ်နှပြောကြလဲသေးတယ်ဖြစ်ရပါလားရောမရှိသလားဟုတ်လို့မေးတဲ့အခါကျတော့ဘယ်နှပြေနကူကမှာဒါတွေကဘာသေးစားလဲ ဒီတော့နောက်ပေါ်လာသင်္ဘတ်တော်ကိုမပါဘူးပါလေဒီပြစ္ဆုပန်ဘဝမှာလဲပါရရလားပါသေးတဲ့သုတိကဏမှာပါဘုရားဥပရိကလည်းတဲ့ကဏမှာပါဘာဒီလာပါတန်းနေပါလေသင်္ဘတ်တော်ကငကူကမရှိလို့ကျွတ်ကျေရံမရှိဘူးဆိုတဲ့စကားအတော်ချောသွားပြီဟောတော့နိုင်ကျေနပ်ပါဒါတိအတင်းပြုတ်နေတာနော် ဒါကမှတို့ဒီတရားကိုသမင်းညာနာနဲ့သေးသေးသိသိနဲ့မချောင်ပါနဲ့ဆိုတာဒီပြုတ်မျိုးပြုတ်သွားတော့မှာဟုတ်ပါလားဆိုတာပေါ်လာတတ္တဝါငကုဏကိုမရှိဘူးရှိရလားရှိပါဘူးဒီလိုကြည့်ရင်မြင်တယ်ကြားတယ်သင်တတ္တဝါကိုမတားတယ်ကြားစိတ်တွေမြင်စိတ်တွေဆိုတော့တတ္တဝါဟုတ်သေးရဲ့ရောက်ကြမင်းကောင်းမဟုတ်ပါဘူးဒါဒီဘာသက်စားလဲဒီလည်းတရားရရ ဒီဘဝပရိသေရဏီရာရီယသတ္တဝါကဒီဘက်ကလည်းမပါဘူးသူရဲမရှိဘူးနောက်သေးပြီလို့အကြောင်းကျိုးဆက်ပြန်တော့တယ်သတ္တဝါပေါ်သေးရဲ့ပေါ်ပါသေးကြပါလားသေးပါဘူးဒါဖြင့်ရှင်းမင်းတော့ဘဏ္ဍာပု္ပ္ပာရှင်းမင်းဥက္ကမောင်ကြီးသတ္တဝါသေးရင်ဖြစ်သေးသလားဆိုတော့အာလုံးတပွဲလုံးဘယ်လိုဆုံးဖြတ်ချက်ချမလဲဖြစ်ချက်မရှိဘူးဖြစ်ရမရှိဘူးဆိုတဲ့စကားတလုံးက ဒဂရမတို့ဖြေရမရှိဘူးဆိုရင်သေးသေးချာချာညံတဲ့မှာသဘောကျသွားကြောင့်ဖြေရမရှိဘူးပြောတယ်။ညံတဲ့သဘောကျတယ်မဟုတ်လား။ဖြေရရှိရ။ဖြေရမရှိလို့ဖြေရမရှိဘူးပြောတာ။ငကူကသတ္တဝါမရှိလို့သေးတာလည်းမရှိလို့ဖြစ်တာလည်းမရှိလို့သတ္တဝါရဲ့လို့ဖြစ်เสียကောရှိရ။ရှိပါဘူး။အဲ့ဒါကြောင့်ဖြေရမရှိဘူး။ပေါ်ကြ။ပေါ်ပါ။သိဖို့တန်သွားပြီဒဂရမတို့။ မနေ့ကသင်ခဲ့တာနဲ့ယနေ့မနေ့ကတော့ခန္ဓာပရိစ္ဆေသမုပ္ပါဒ်ပရိစ္ဆေသဖြစ်တဲ့ပရိစ္ဆေသမုပ္ပါဒ်စတင်တယ်ယနေ့တော့အာယုန်တိုက်ဆိုင်တဲ့ပရိစ္ဆေသမုပ္ပါဒ်6မျိုးကိုပြလိုက်နော်မှန်ပါပါခဲ့တာရင်ပရမဘုရားတော်သဘောကျရင်ဒုတိယဒိဋ္ဌိတွေကမေးပြန်ဒါပြန်ရှင်းလေးပြတာအရှင်မယိုက်ဖြစ်ရတာရောက်ကြမ်းများရောက်ကြမ်းမို့ရောက်ကြကြုံဖြစ်ပါတယ်အဲ့တော့ဘတ်တော်သေးရ
အဲ့ဒါအရှင်သူရကမဖြေဘဲနေလိုက်တယ်ဒကာဓမ္မတွေကဟောပဲလို့နေမှာငကုကတ္တဝါရှိရငကုကလည်းဒုက္ခသေးစားသေးတာလဲနိဗ္ဗာန်ဆက်ပြီးသွားပြန်တာဟုတ်အဲ့ဒါတ္တဝါသေးလို့ရှိရမဖြစ်တော်ဘူးလားလို့ဆိုတော့တ္တဝါကမှသေးတယ်မရှိတော့မဖြစ်တော်ဘူးလားဆိုတဲ့စကားကလည်းဒကာဓမ္မတို့ဖြေလို့ကောင်းပါသေးရဲ့လားဟုတ်ပါဘူးဟောဒီမှာရှင်းတ်ပလားဒါကြင်တရားဓမ္မတို့တရားတော်အလုံးမမေးပါနဲ့သတ္တဝါသေးလို့ရှိရင်ဖြင့်မဖြစ်ဘူးလားလို့ဒိဋ္ဌိတွေကမေးတော့တရားဓမ္မတွေပဲကဲညာဝင်ကြစမ်းပါဘယ်နဲ့လောက်ကြအောင်ဖြေရမရှိဘူးသေကောင်းတဲ့ဤပဲဗျာဘယ်နဲ့ရောက်ဖြေရမရှိပါလိမ့်လို့မေးတော့ဘယ်နဲ့ဖြေကြနဘဝတော့သတ္တဝါမရှိလို့သေရလည်းမရှိဘူးနောက်ပြမဖြစ်ဘူးလို့လည်းပြောကြလူသေးလားဒါဖြင့်သတ္တဝါသေးလို့ရှိဖြင့်ရှင်းပြရတာမဖြစ်တော့ဘူးလားလို့မေးတဲ့မေးမှာအနုရတာကဖြေသေးရဲ့လားမဖြေပါဘူးဒကာဓမ္မတွေကတော့မဖြေပါဘူးဘာဖြစ်လို့လဲဆိုတော့သတ္တဝါဆိုတဲ့ဒိဋ္ဌိကခင်ဗျားတို့ကဒီထင်သတ္တဝါကိုပါရလားသတ္တဝါသေးလို့ရှိရသတ္တဝါသေးလည်းမရှိဘူးသုတိစိတ်ပေါ်တာပဲရှိကျင်းမင်းနော်မဖြစ်ဘူးဆိုရမှာသတ္တဝါကငရောမှာသတ္တဝါမရှိတဲ့ဥစ္စာကိုမဖြစ်တော့ဘူးလားလို့မေးတဲ့ဥစ္စာလည်းမရှိတဲ့ဥစ္စာမေးနေတဲ့အိဓိပ္ပာယ်မရောက်ဘူးလားအဲ့ဒါပြန်ငရမသတ္တဝါသေးမဖြစ်တော့ဘူးလားလို့တရားသောပုဂ္ဂိုလ်ကမေးမယ်ဆိုရင်ဘယ်နဲ့ဖြေကြဖြေကြမရှိဘူးကဲဒီဘဝလုံးမှာဘယ်နဲ့ကြောင့်ဖြေကြမရှိပါလဲညာသတ္တဝါငရောကမရှိလို့သေခြင်းမရှိ
But the one who got machine. These are machine, Mapisiale. Machiba was a lad, Nyanya, my shamla. Da, the Garamaru, the baby baby, Mongi one, Titi, Chi, be the lonely ones who are going on Chippa. There are lonely people who have been a people. Shamla, why are you not? A binia neck, and I am a children. Raja. ชิบเยชูบีผุดดาหมอบีบ่าวดาแน่เพียงมาฮ้อบ่แม่ชิบเยชูบีผุดดากะอกูอติญญาแน่ผุดนี่ดาปยุกปีมาชิบเยชูดอกกูโมบีดิกาละอุคมังปยุกเด้บ่าวปยุกตัวเลยชิยเพียงแม่ญาญพญาลวยกูเนี่ยยาเลยปั๊บปาไกลน่ะเพียงบุษาเป็นเสียชีตัวเต็นนัมบักะตัตวะเตย เออบ่นะสู้จังชื่อเสียงบ่ศีบุปกปัตตวะมาบ่ศีลุบ่เปียปัตตวะนี้บ่ศีดอกกูอย่าเลยเนี่ยชื่อเสียงบ่ศีบุตะบวยลงจีนน่ะไปล่ะชื่อจีนนั่นน่ะหมั่นใส่มาเดี๋ยวสาใส่เดี๋ยวบ่มาอย่าเลยเพิ่นมีเส้นเสียงเดียวนี่มาเว้ยสการะมะฤาเต้ๆสาริยะทุกข์ทุกข์สาริโลอสอยะขึ้นได้ฤากะดีเพียะตะบวยลงตะญีตะญูแท้ผีในเนี่ยผีเพียะ นึกว่าเนี่ยบาติสสารนี่สระตีไปแล้วเออขณะนั้นพอด้วยบาติสสารนี่เออตัตวะกูไปแล้วครับได้แล้วตัตวะเตยผิดเตยกะไม่เปลี่ยนเป็นน่ะผิดจักผิดยังไม่ผิดกูก็มองเองเนี่ยใจครับตัตวะเตยมาผิดต่อกูล่ะรู้ไม่เปลี่ยนนี่ผิดยังไม่ผิดบุษานะคู่เพียงเค้าเนี่ยรู้เดริปุฏเตอตันในเทศาทั่วไปแล้วไม่ทั่วกูล่ะ เวบีพุทธังมีนอกะธรรมะรู้ดิฐิตะลงปยุตเตะဆိုလို့ရှင်အာဟုသူရေရောင်းမြတ်တစ်ခုပြုတ်တာပဲလို့တက္ကသတ္တမောင်ရတော့မှတ်စမ်းပါဒိဋ္ဌိတလုံးပြုတ်လို့ရှင်အာဟုသူရေရောင်းမြတ်ပြုတ်တာပါပဲဆိုတော့ဘုရားခင်ကုရမကြီးကလည်းဒိဋ္ဌိတော့ကွာရမလန်သူကောင်းကြီးလောင်တာဖြည်းဖြည်းမှ ยิ่งๆนึกถึงดุบากว่าเดชิยินทุบากว่าสรว่าอกุโลยีรอมเนี่ยจีนลงก็เปล่าเนี่ยရှင်းมั้ยล่ะไกลน่ะเพียงตัตติยะพุทธาเดชิก็แท้เมยแล้วนุญาณเราดาเพียงเนี่ยရှင်นุญาณราရှင်พระอิศยะยกจ้ําเนี่ยยกจ้ํามองยกจ้ําจนเลยဖြစ်ไปแล้วตุเปลุเมียဖြစ်กูเปลุเมียฮ้อกูเปียกูบาเลยมึงตัตวะเตยผิดฉี่ตะแห่ไม่ผิดฉี่ตะแห่เมียฮ้อกูล่ะ ก็ไม่ผิดจ้ะผิดสิตะแห่ไม่ผิดตะแห่หลูอยู่พ้อสิชื่อบาล่ะหลูไม่ไล่แต่ขาจ้ะတော့อนุญาตะก็ผิดล่ะไม่ผิดนะเพียงอนุญาตะก็ไม่ผิดจ้ะတော့อัตถะธีรกะธรรมนี่ก็ไม่ผิดจ้ะนะกูก็อัตถะตัวมาป่าวเอาล่ะตีราตีราแล้วตัตวะหอกล่ะนี่ราหอ เนรละตัตวะหมုတ်เตราเนาะเสร็จบ่ได้หรอเออตัตวะเตเลยရှင်ဖြင့်ผิดฉี่ตะแลไม่ผิดฉี่ตะแลล่ะรู้ไม่ไล่တော့ခမည်းတို့တပွဲလုံးကဘယ်လိုဖြေထွက်မလဲဘယ်နဲ့ကြောင့်ဖြေကြမရှိပါလိမ့်ဘယ်တော့ตัตวะမရှိဘယ်တော့ตัตวะနဲ့ဇလာတာဦးတည်ခမည်းတို့ကကုန်ပယ်ထုတ်အောင်ပါပဲမထုတ်အောင်ပဲဘူးလားตัตวะကိုပါခုပါရဲ့ ဒါပေမဲ့တတ်တော်မှာမရှိတာတတ်တော်သိရင်ဆိုတော့သိကြရောဖြစ်ကြည့်တယ်လည်းမဖြစ်ကြည့်တယ်လည်းလားလို့ဟောဖြစ်ရလို့သိလားသဘောပါကြဥစ္စာပဲခုခင်ဗျားတို့အောင်မြင်မှုရသွားတယ်အဲ့ဒါဘယ်နဲ့ကြောင့်တရားဝဲရနေ့ရပါလိမ့်မလို့ဒိဋ္ဌိပြုတ်ကြပါလိမ့်မလဲလို့ငွေးတော့မှငကူကခန္ဓာပရိစ္ဆာသမှုပါရှင်းတာလို့သဘောကြ นกัวชินตาเลยเยอะเสร็จแล้วเค้าเนี่ยรู้มาญาณเนี่ยมาเยเดนเนี่ยถั่วละดิฤกว่าได้ตันถั่วละบาเลยตบออกไปอ่ะบากว่าได้ตันนี่บาเลยเออบานาเนี่ยถ้ารู้บาเลยปริสัทธ์มุกว่าทุกข์เทศนาเนี่ยถ้าทุกข์เทศน์ผิดได้ทุกข์เทศน์ชุบได้ดานาเนี่ยถ้ารู้ก็ถั่วละไม่ปาแก่กูปาได้อ่ะตัตวะกูไม่ปาแก่เลยตัวอลุญญาญาณนี่แหละผิดเว้ยสุดา ခင်ဗျားတို့ဒီကျေးဇူးရှင်ပြီးဖြေတဲ့ဖြေလို့ဆိုရင်လွယ်ပါမလား
Ugama near Jala, where got it? Mamma, I don't know why you want to get a man. But do I be illusion in Chisi de Lama, Chisi de Lala, Tadia, Megum, Milipare? Chisi de Amishibu. Why don't you say Amishibale? Era, come here, can I go to Magua? But one, that can I even. That can I even go to Hogala? But do I mow dog? Oh, but do I say, eh? Chisi de Lama, Chisi de Lala, so that Megum, Mira, mean it, I got a matter, taking a mean it at the ကျေလို့ကဒိဗိပြုတ်ပြီးသားနဲ့ဖြင်းနေရတယ်တွေ့တယ်တရားဓမ္မတို့ဖြည့်ရမရှိဘူးရှင်းမလားကျေလို့ကဘာနဲ့ဖြည့်တာဒိဗိပြုတ်ပြီးသားညာနဲ့ဆိုတော့ဘတ်တော်သေးလို့ရှင်းဖြင်းဖြည့်စီတယ်လားမဖြည့်စီတယ်လားဆိုတော့ဖြည့်ရကိုမရှိဘူးပေါ်ကြပါပါလေဖြည့်ရကိုမရှိဘူးဆိုတော့ကျင်းနပ်ဗလားအဲ့ဒါဒီနေ့ တရားတို့ရမြတ်တယ်မြေမြေပုံပုံဘုရားတော်မူလာနဲ့ဒီကဏဘကတိုင်းဥပါလိတော်ကြီးခြေရောက်ဝတ်ပါသေးရှာလာပြီးတကလာနေပြန်တော့ဩရုပ်စံဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်မှာပြင်ဖြေရမရှိပါလားဆိုတာရှင်းပါဘုရားဥက္ကမောင်ပါတဲ့ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်မှာပြင်ပြန်နောက်ကတရားဓမ္မတွေဒိဋ္ဌိမပြုတ်သေးတဲ့ပုဂ္ဂိုလ်ကြတဲ့ဒါတွေသတ္တဝါကြီးမှာပဲ မယူဘူးလားအဲဒါတွေကိုသိတယ်သတ္တဝါသိတယ်လို့မယူဘူးလားဒါတွေဖြစ်လာပြန်တော့သတ္တဝါတွေဖြစ်တယ်လို့မယူဘူးလားဒါပြန်သတ္တဝါတွေဖြစ်တော့ဒါတွေကဒုက္ခသစ္စာလို့သူနားလည်းသိရလားဒုက္ခသစ္စာလို့သူနားမလည်းတဲ့အတွက်သူ့အတွက်ကကိုချုံးသေးရှာဖြစ်တာကဒုက္ခသစ္စာရှေ့ဒုက္ခသစ္စာကိုမမြင်ဘူးဆိုတော့အဝိဇ္ဇာတို့ဒိဋ္ဌိတို့ကဒါကတိတို့မောင်မြတို့ရောက်မလားဘူး แกอะกูရှင်းရပါလားရှင်းပါပါแกเลิกุญญะปุษสาကိုတကံမေးပြတယ်ရှင်လို့ရတာတဲ့ဒိဋ္ဌိတွေကရှင်ပြားကြီးဆရာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ပုဂ္ဂိုလ်ကြောင့်ဖြစ်ပါတယ်သတ္တဝါတွေလို့ရှင်မဖြစ်ပြီမဟုတ်ရှင်များဖြစ်သေးတယ်လို့များဒီလိုများဟောလို့ပြောလို့ရှိပါသလားကြီးစံတရားဓမ္မတို့မေးဖို့သတ္တဝါတွေမဖြစ်ပြီမဟုတ် ဘိုင်းကစားဖြစ်တဲ့အဓိပ္ပာယ်မျိုးလားဒီလိုများဟောလို့ပြောလို့ရှိပါသလားဆိုတော့မဖြစ်ပြီမဟုတ်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်မျိုးကိုများဟောလို့ပြောလို့ရှိပါသလားလို့ဆိုတော့ဘတ်တော်နဲ့မေးပြတယ်ဒီတရားဟောရဘယ်နဲ့ဖြစ်ဘယ်နဲ့ရောက်ဖြစ်ရမှာရှိပါဘုရားငကိုးကိုကသတ္တဝါမပါတဲ့အတွက်တရားဓမ္မတို့ယောက်ျားမပါမိန်းမမပါပရိစ္ဆေသမုပ္ပါဒံကြီးဒုက္ခရံကြီး ချုပ်ပြောင်းလဲဒုက္ခချုပ်တာပဲသုံးနှံ့ရဘူးဒါပြန်သတ္တဝါသေးလို့ရှင်မဖြစ်ပြီမဟုတ်ဖြစ်ပြောင်းအောင်များရှိသေးသလားမေးရင်မင်းပြောကြပါကြောင့်ဖြေကြမရှိတော့သတ္တဝါကိုမပါတဲ့အတွက်ဖြေကြမရှိဘူးဥက္ကမောင်ရဲ့ခြေနပ်ဗလားမထွန်းနိုင်လို့ခြေနပ်ဗလားငါကရှင်းတာတော့သတ္တဝါကိုပါသေးရဲ့ပါပါမပါဘူးတရားဓမ္မကခင်ဗျားတို့ပြောဆိုတဲ့ ပြောဆိုတာတော့ပြောကြပြောကြပါငကိုမရှိတာတော့သိထားပါမှန်ပါဗျာပြောတယ်ပဲမိမ့်ပါတယ်ပဲဘုဘကဆုနေလားတရားပြားတယ်ဘုပြင်းမဲ့နာနေတာတချို့ယောက်ျားတွေချုပ်မိမ့်ပါတယ်ဒီအတွင်းမှာလည်းယောက်ျားတွေမိမ့်ပါတယ်ပြောတာပေါ့တဲ့ကိုယ်တန်တန်ဖြစ်စင်မှာတော့ဖြင့်တရားဓမ္မတွေဒုက္ခဖြစ်ဒုက္ခချုပ်တာပဲရှိတယ်ပြင်ပါရှိသေးတယ်ဒုက္ခဖြစ်ပြီဒါလေးဖြစ်တယ်ဆိုဒုက္ခဖြစ်တယ်ဒါလေးချ
ကိုင်းဒါလည်းဒီကသစ္စာနုလောမိကညာနေရပြီးဒီကလာထားတော့ဘုန်းကြီးတရားဓမ္မတွေမှာမေးလိုက်တဲ့ဘတ်တော်နဲ့မေးတာကူတည်းဖြေရမရှိဘူးဆိုတဲ့အဓိပ္ပာယ်ကဖြင့်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကြီးအဖြေလို့မှတ်လိုက်စမ်းပါဘုရားတပည့်ကြဒါအသိနဲ့ပြုတ်တာနော်အလုံးနဲ့ပြုတ်တာမဟုတ်သေးဘူးအလုံးနဲ့ပြုတ်ပုံကိုဒီတရားနဲ့ရောက်ပါလိမ့်မယ်တရားဓမ္မနော်။အဲဘုရားလေးရဲ့ကလေးပြန်ပြီးဏိကုံချုပ်ကြအောင်ဆိုတရားဓမ္မနော်။တဏ္ဍမကသတ္တဝါသည်ဖြစ်သေးသလားမေးတယ်။ဖြစ်တယ်မလို့သတ္တဝါမရှိလို့သတ္တဝါသည်မဖြစ်တော့ဘူးလားလို့မေးလိုက်တယ်။သတ္တဝါသည်ဖြစ်ရှိတယ်လဲမဖြစ်ရှိတယ်လဲလားလို့မေးလိုက်တယ်။
ဘာတော့အဲ့မဖြစ်သေးမဟုတ်ဖြစ်ရအောင်ရှိသေးလားမေးလိုက်ပြန်တော့ဒါနဲ့ဒီလိုမေးလိုက်တော့ဥက္ကမောင်ကြီးအမှုရတာကရှင်ဘုရားတပည့်တော်ဘုရားလေးချက်ရှိပြီမေးတာရှင်ဘုရားဘာမှမပြောဘူးအဲ့ဒါတပည့်တော်ရှင်ဘုရားကြားဘူးတဲ့အတိုင်းပဲဖြေထုတ်စမ်းမအောင်ဆိုတော့ဘုရားတော့ဒီဘုရားမျိုးမဖြေဘူးသူကဒါပဲပြောလိုက် ဖရာတော့ဒီဘုရားမျိုးမဖြေဘူးတဲ့တကယ်ဓမ္မတွေဒါတော့ကျင့်တတ်ကလားဘာကြောင့်လို့များနှုတ်ကမသတ္တဝါမှမရှိဘဲဖရာဖြေရအောင်ဩော်ဒိဋ္ဌိပြုတ်နေတဲ့ဖရာကဒီလေးချက်ဖြေရလူသေးရဲ့ဖရာတော့ဒီလိုမဟုတ်ပါဘူးဖရာဒီလိုမဟုတ်ပါဘူး ဘုရားဒီလိုမဟုတ်ပါဘူးတတ္တဝသေးရင်ဖြစ်သေးတယ်လို့မဟုတ်ပါဘူးတတ္တဝသေးရင်ဖြစ်ရည်တည်းလည်းမဖြစ်ရည်တည်းလည်းမဟုတ်ပါဘူးတတ္တဝသေးရင်မဖြစ်ဒီမဟုတ်ဖြစ်ရအောင်ရှိသေးတယ်ဆိုတာမျိုးလည်းဟောလိုက်ပြောလို့မရှိပါဘူးခင်ဗျာမရှိပါဘူးလို့ဒိဋ္ဌိတွေဖြေထွက်လိုက်ဒီဓမ္မကမှလည်းဖြေထွက်သလိုထွက်တာပဲရေးမိဗလားအဲ့ဒါအဖြေတော့ထွက်သွားတာအမှန်ပဲဘယ်နာဘယ်နှခုဖြေထ
တယ်ဆိုတာကောတခါသစ်တို့မောင်မြတို့ခြေနပ်ပါဘူး။ကောင်းပြီဒါနဲ့ဒိဋ္ဌိတွေကသူယူထားတာကဒိဋ္ဌိယူကိုပြတ်တဝါယူထားတာကိုယုံနံဖြစ်ဖြစ်တယ်ကိုသူကဘာယူထားတာ။အင်းဘတ်တော်ကလည်းကျွတ်တူယူထားတာကလည်းပရိစ္ဆေသမုပ္ပါဒ်ရှင်းထားတဲ့ဓမ္မတွေဖြစ်နေတော့ဘတ်တော်ကလည်းမပါပါသေးရဲ့။ဘတ်တော်ကလည်းမပါဘူးဆိုတာသိကြပြီနော်။ဒါဖြင့်ကျွတ်တို့ဒိဋ္ဌိနေတဲ့၄ချက်ဖြေစရာကိုကျွတ်တို့မရှိဘူးဆိုတာဒီတ attva မပါလို့မဖြေတာပဲရှင်းမလားဘယ်နဲ့ကြောင့်မဖြေကြပါလဲတ attva မပါလို့မဖြေတာပဲဆိုတာသဘောပါကြဒါနဲ့ဒီကဓမ္မတွေယခုဖြေထွက်တာနဲ့ရှင်လူရတာဖြေထွက်တာနဲ့ဘုရားတော်ဒီလိုမဟုတ်ပါဘူးတ attva နဲ့မဟုတ်ပါဘူးလို့ပြောလိုက်တော့ဒိဋ္ဌိတွေကမကြင်မချမ်းဖြစ်နေတယ်လို့ဥပမာမှတ်ရမယ်။ဟုတ်ပါဘူး။ဒိဋ္ဌိတွေကဘာဖြစ်ပါလဲ။မကြင်မချမ်းဖြစ်နေတော့ပြောကြရကလည်းစကားကကုန်းနေတဲ့အခါကျတော့သူတို့ဒိဋ္ဌိရင်တိုင်ဝင်ကြ။ဒီလူရတာဆိုတဲ့ကတော့ကွာတဲ့လူငယ်လူမိုက်ကလေးရင်လည်းဖြစ်ပါလိမ့်မယ်။လူငယ်လူမိုက်ဒါကြောင့်မဖြစ်နိုင်တာ။ကလေးပေါ့လေ။ကလေးလေးဖြစ်နေတယ်လူငယ်လူမိုက်ကလေးဖြစ်နေတယ်လူငယ်လူကလူမိုက်ကလေးဖြစ်နေတယ်မဖြေတယ်လည်းဖြစ်ပါလိမ့်မယ်တကယ်လို့ဝါကြီးလို့ရှိရင်လည်းဘာမှအသုံးမကျဘယ်လဲမတရားဖြစ်ကြီးနေတယ်သိကြီးမှုမဖြေနိုင်တာဓမ္မရဲ့ကွာသို့ပြီးထသွားကြတရားဓမ္မတွေပြည့်တယ်မိထသွားနေတဲ့ပုဂ္ဂိုလ်လေးဖြစ်ခဲ့လို့ရှိရင်လူမိုက်ကလေးမှမဖြေဘာမှမသိသေးလို့မဖြေနိုင်တာပဲကြည့်ပြန်လို့ရှိရင်ရှင်လည်းဆံပေါ်လို့ကြည်နေတဲ့သွားမျိုးဘာမှသုံးမကြပဲနဲ့ကြည်နေတဲ့ကြည်မျိုးကြည်ပြန်နေဖို့မဖြေတာပဲကွာဆိုပြီးဒိဋ္ဌိတွေကသူကသူတို့ပြောဆိုပြီးကလာအပြစ်တင်ပြီးမောင်းထွန်းလိုက်သွားကြသွားကြဒိဋ္ဌိတွေသွားကြပြီနော်ရိုးရိုးသွားတာလားအပြစ်တင်ပြီးသွားတာနေရင်လည်းလူမိုက်ကလေးကွာလေကြည်ရင်လည်းအဖျင်းကွာဒါကြောင့်သူတို့မေးတာတလုံးမှမဖြေနိုင်ဘူးရှင်းမလားငယ်ရတော့တို့ပါလေကြီးရတော့အဲငယ်ရလူမိုက်ကြီးရင်ဖြင့်ဒါကြောင့်သူမဖြစ်နိုင်တာဆိုပြီးထသွားကြရှင်းမလားဥဒမောင်ရိုးရိုးထတယ်လားငော့ဆောင်ထသွားတယ်လားငော့ဆောင်ထသွားတယ်ဆိုတော့ရင်းမိဗလားကဒါနဲ့သူကလည်းမထွန်းလိုက်ရသူကလည်းတော်တော်ခက်တဲ့ကိုတော့အနည်းရတာကလည်းတော်တော်ခက်တဲ့ကိုတော့သူကလည်းဖရတော့ပြင်ဒီလိုမဟုတ်ဘူးလို့သာဖြင်းနေတယ်သူညာတဲ့ကမရှင်းဘူးဒါလေးသိချမှတ်ပါဖရတော့ဒီလိုမဟုတ်ဘူးလို့သူဖြေလိုက်တယ်ခွန်းလားသူညာနဲ့ရှင်းရသူညာကဒိဋ္ဌိမပြုတ်ခက်နေတယ်ဒီသူရတာကဒိဋ္ဌိမပြုတ်ဘူးဒကာဓမ္မတို့ခက်လိုက်တဲ့ဖြစ်ချင်းသူကပြုတ်ခဲ့လားမပြုတ်တော့သူစိတ်ထဲပါရယဝင်လာတယ်အော်ဒိဋ္ဌိတွေကတော့မေးသွားကြပြီတဲ့သတ္တဝါသေးဖြစ်သေးလားသတ္တဝါသေးမဖြစ်တော့ဘူးလားသတ္တဝါသေးဖြစ်ရှိတယ်လဲမဖြစ်ရှိတယ်လဲလားသတ္တဝါသေးလို့ရှိရင်မဖြစ်ဘူးမဟုတ်ဖြစ်တယ်အောင်ဖြစ်ပြီတဲ့ဖြစ်ပြီဆိုတဲ့
အဲ့ဒီပဲမြို့လာလို့မဲလိုက်တယ်ဥစ္စာတော့ဖြင့်ငါဖះရတော့ဒီလိုမဟုတ်ပါဘူးလို့ဖြေတော့ဖြေလိုက်တာပဲဆိုတော့သူ့ဖြေလာဖះမောတယ်ဖြေလာဒါပေမဲ့သူ့ဒီမပါသေးဘူးမပါသေးတော့ဒီတယ်များဒိဋ္ဌိတွေကပုံမဲနေတော့ငါခက်ပြီငါဘွက်ကြတော့တာပဲဒိဋ္ဌိတွေကဒီတော့ပုံမဲနေတော့ငါခက်ပြီတရားဓမ္မတို့သူ့ပွားလို့လာမပွားလို့ ဒီတဲ့ပုံမင်းရဲ့နာခက်ပြီဒီတဲ့ပုံမင်းရဲ့နော်ဗျာနာခက်ပြီတဲ့ဒါပေမဲ့3နဲ့3မှလေးအနုရာရက3နဲ့3ဆိုတာသေးကြဗလားဒါနဲ့သူစိတ်ထဲမှာဒီတဲ့ပုံမင်းရဲ့နော်ခက်တာပဲလို့ဘုရားကဒီလိုမဟုတ်ဘူးလို့ဖြေလိုက်တာကတော့ဖြင့်တော်တော်သေးရဲ့ဒီတဲ့မြတ်ပုံမင်းမဲ့ဆိုလို့ရှိရင်သူတို့ဖြင့်ခက်တော်တာပဲလို့ဆိုသဖြင့် ဒါကမှတော့သူကိုယ်တိုင်ဒိဋ္ဌိမကွာဘူး။နောက်ဘုရားကပြောလာလိမ့်မယ်နော်။နောက်ဘုရားကပြောလာလိမ့်မယ်သူကိုယ်တိုင်ဒိဋ္ဌိမကွာဘူးဆိုတော့ပြောလာလိမ့်မယ်။ဒါနဲ့ဒိဋ္ဌိတွေလည်းသွားတော့သူစိတ်တိုင်ဒီတဲ့ပုံမင်းရဲ့နောက်ခက်တော့မှာပဲဆိုပြီးကြတော့ဘုရားစီသွားအောင်မှာပဲ။ဒါကမှလည်းသူကိုယ်တိုင်ဒိဋ္ဌိမကွာတာသေးကြလား။ ဘုရားပြေလောကသူဖြေလိုက်တယ်လေသူညာနေရင်တော့ဘတ်တော်ရှိတယ်ဆိုတဲ့ဒိဋ္ဌိကြမ်းနေတယ်တပည့်ကြပါသူညာနေပါကြမ်းနေတယ်ဘတ်တော်ရှိတယ်ပြေရင်မင်းဘယ်များဖြစ်ပါလိမ့်မလို့ဆိုတော့ဝိသိကိစ္စရောသဘောပါဗလား ဒါနဲ့ဒီတဲ့ပုံမင်းခက်ချည်ရဲ့ဆိုတာသူဘာမှပြုတ်တာတော့ဒိဋ္ဌိဝိသေသာမပြုတ်တာနဲ့ဘုရားခင်ကိုရမြကြီးစီသွားတာလေဘုကမောင်ပဲကြွတော့ဘုရားခင်ကိုရမြကြီးစီအနုရတာကကြွသွားကြွသွားပြီးကြတော့ဘုရားစီမှသူဒီမေးတာပါဗျာအရှင်များရဲ့အရှင်များကြောင့်ဒီဘဏ္ဍာတပည့်တော်တက်ကြောင်းနေနေတဲ့ခါဒိဋ္ဌိတွေဝင်လာပြီးကြလားဘတ်တော်သေးလို့ရှိရင်ဖြစ်သေးသလားအရှင်များကြီးချာတဲ့ ယောက်ျားမြတ်ယောက်ျားမောင်ယောက်ျားကျောင်းဖြစ်ပါတယ်အဲ့ဒီပုဂ္ဂိုလ်ကဘယ်လိုများဟောလိပြောလိဟောလိရှိပါလိမ့်မလို့ရှင်ဘုရားတို့ကတော့မှတ်မိပါလိမ့်မယ်သတ္တဝါသေရင်ဖြစ်သေးသလားလို့မေးပြန်လို့ပြတင်းတာပါသတ္တဝါသေရင်မဖြစ်တော့ဘူးလားလို့ဆိုတော့မေးလိုက်သတ္တဝါသေရင်ဖြစ်သေးတယ်ဆိုရင်သတ္တရာတိရှိရင်းမိကြသတ္တဝါသေရင်ဖြစ်တယ်လို့ယူရင်သတ္တဝါမှမရှိဘဲနဲ့သတ္တဝါသေရင်ဖြစ်
ဘာတော့အရင်ဖြစ်ကြည့်တယ်လဲမဖြစ်ကြည့်တယ်လဲဆိုတော့ဒိဋ္ဌိဒိဋ္ဌိတွေကဒိဋ္ဌိဖြစ်ပါတယ်အေကိစ္ဆရသတ္တရဒိဋ္ဌိဖြစ်ပါတယ်တဘာကြဒိဋ္ဌိဒိဋ္ဌိကမှန်တယ်လို့လည်းသူကနော်တပိုင်းကဒိဋ္ဌိပါလို့ဗျာနော်အေကိစ္ဆရသတ္တရဒိဋ္ဌိတဲ့ဘာတော့အရင်မဖြစ်ဒီမဟုတ်ဖြစ်ပြအောင်ဝဲဆိုတာတော့အမှန်ဟုတ်ဖြစ်ပါဒိဋ္ဌိတဲ့ဒိဋ္ဌိလေးမျို
ပုဂ္ဂိုလ်ကတော့အနာကူဟာပါပါရပါပါရလားအဲ့ဒါနဲ့ဘုရားသခင်ကိုရမကြီးရှိသူသွားလျှောက်တယ်ဒီလိုမေးပါတယ်ဘုရားအဲ့တော့တပည့်တော်ကခက်ပါတယ်တဲ့ရှေ့ကိုဒိဋ္ဌိတွေကဒီတဲ့ဉာဏ်ကျယ်ပြီးမေးလို့ရှိရင်ပြန်တပည့်တော်ဘာမှဖြေရအကွက်လည်းမငင်းတော့ဘူးတော့ဘူးတော့တပည့်တော်ဖြေလိုက်တာကတော့ဘုရားတော့ဒီလိုမဟုတ်ဘူးဒါတော့ပြုလို့ဖြေရရပါတယ်ဒီတဲ့တက်ပြီးမေးလို့ရှိရင်ပ
ตุโกไรปัตตวะหูโยอยู่หายูนี่ดิบ่ครับตุโกไรเดชิมะละบ่ใช่มะละเสร็จแล้วอุยิกิจาก็ดาเปญตุโกไรเดชิอุยิกิจาเว้นนี่ดิบ่ครับตุโกไรเดชิอุยิกิจาสิ่นี่แล้วปกโกเสร็จแล้วเตชะบ่ล่ะเอ้อนี่แหละมาตุโกเดชิอุยิกิจาเพียก็ชุบไปอะไรอยู่มั้ยดะการะมาบ่ใช่ว่าเว้ยล่ะเอ้อกระเนี้ยเราก็ไถ่ตันเราเก็บไปหมดล่ะเนี่ยเพียงมาผิดว่าละมันนายสิไปต่อจะดู